ဒီဝီဒီယိုကြည့်ရှုနေသူများအားလုံးပဲမင်္ဂလာပါခင်ဗျာဒီသမားနှစ်ရက်နေမှာထွက်ရှိလာတဲ့သတင်းစာတွေဂျာနယ်တွေကစိတ်ဝင်စားစရာသတင်းတွေကိုတင်ဆက်ပေးနေတဲ့အစီအစဉ်စတင်ပါပြီခင်ဗျာဒီအစီအစဉ်ကိုကျွန်တော်အောင်သူနဲ့အတူကျမတူတူအောင်တို့ကတင်ဆက်ဖက်ကြားပေးသွားမှာဖြစ်ပါတယ်ရှင်ဟုတ်ကဲ့ပါမတူအောင်ရင်ပထမဦးဆုံးအစီအစဉ်အစပါပါသတင်းတွေပါတယ်များရွေးချက်ပေးထားတယ်ဗျโอเคကျမရွေးချက်ထားတဲ့ခေါင်းစည်းသတင်းထဲမှာဆိုရင် The Voice မှာပါတယ်ဖမ်းဆီးခံထားရသောကျောင်းသားများကိုလွှတ်ပေးရန်ပြည်သူ့လွှတ်တော်တွင်တိုက်တွန်းဆိုတဲ့သတင်းလေးရယ်ဒီမိုကရေစီတူဒေးမှာပါတယ် NCA စာချုပ်အတည်ပြုနိုင်ရေးလွှတ်တော်တင်ပြီဆိုတဲ့သတင်းလေးရယ်ဆန်တော်ချိန်မှာပါတယ် NLD တမရလောင်ပါတီဝင်ထဲမှဖြစ်အနိုင်ရကိုစလဲလောင်မဟုတ်ဟုဦးဝင်းထိန်ဆိုဆိုတဲ့သတင်းလေးရယ်ဖြစ်ပါတယ်ရှင်ဟုတ်ကဲ့ကိုအောင်တို့ရောအေရီတာအဘော်တွေကဘာတွေရွေးချယ်ထားသည်လဲရှင်ကျွန်တော်တို့ဒီကနေ့ထွက်ရှိလာတဲ့ Daily 11သတင်းစာတွေရဲ့အေရီတာအဘော်ပုံကိုကျွန်တော်ရွေးချယ်ပေးထားပါတယ်ခင်ဗျာစီဒီဘန်းစီမံကိန်းများအလိုမရှိလက်ရှိအစိုးရလက်ထက်မှာလူလူအကြာရေဘန်းစခဲ့တဲ့စကလုံးများစွာထပ်ပေါ်ခဲ့ပါတယ်အကောင်အဆိုးဝေဖန်မှုအမျိုးမျိုးရှိခဲ့ပေမဲ့အဲ့ဒီစကလုံးတွေဟာလူလူအကြာမှာပုံတံအမျိုးမျိုးနဲ့ပြန့်နှံ့ခဲ့တာလည်းအမှန်ပဲဖြစ်ပါတယ်နွားနုတောက်ပါတနေ့2000ကျက်နဲ့လောက်အောင်သုံးထမင်းတနတ်လျှော့စားနယ်လှဲ့ပြီးပားရိုက်လာတာဖျောင်းနိုင်ထုံပြီးနေပါစတဲ့စကလုံးတွေဖြစ်ပြီးတော့အဲ့ဒီအထက်မှာစီဒီဘန်းကိစ္စတခုလည်းအပါအဝင်ဖြစ်ပါတယ်အဲ့ဒီဇီဒီဘန်းစကလုံးကနေပြည်တော်မှာကျင်းပပြီးခဲ့တဲ့လွှတ်တော်အစည်းအဝေးတစ်ခုမှာအမျိုးသားလွှတ်တော်ဥက္ကဋ္ဌဦးခင်အောင်မြင့်ကအစိုးရဝန်ကြီးဌာနတွေရဲ့ခွင့်ပြုချက်ဘတ်ဂျက်အပေါ်လက်စားမှုတွေနဲ့ပတ်သက်ပြီးတော့ထုတ်ပေါ်ပြောဆိုရမှာဥပမာပေးထည့်သွင်းသုံးနှုန်းသွားတာလည်းဖြစ်ပါတယ်။ပွဲစည်းတန်းမှာဇီဒီဘန်းမှောက်ကြတယ်လို့ပဲမှောက်လဲကြရောခိုလူကတက်ဆုပ်နှိုက်စားဒီလူကတက်ဆုပ်နှိုက်စားဇီဒီကတဝက်လောက်ပဲကြံတော့တယ်ဘတ်ဂျက်ကအဲ့လိုဖြစ်နေတယ်ဆိုပြီးတော့ပြောကြားခဲ့တာလည်းဖြစ်ပါတယ်။မြန်မာနိုင်ငံမှာလက်ရှိအစိုးရတပ်တန်း9နှစ်အတွင်းမှာများစွာတဲ့စီမံကိန်းကြီးတွေကိုအကောင့်ထဲပေါ်ခဲ့ပါတယ်။ PC ကတဲ့စီမံကိန်းတွေရှိတယ်လို့ပဲစောင်ရွက်ဆဲစီမံကိန်းတွေလည်းရှိနေပြီးစောင်ရွက်ရန်ကြံတဲ့စီမံကိန်းအချို့လည်းရှိနေပါသေးတယ်။ဒါပေမဲ့စီမံကိန်းအချို့ရဲ့လုံဆောင်မှုတွေနဲ့ပတ်သက်ပြီးတော့ပွင့်လင်းမြင်သာမှုပြည်သူလူထုအတွက်အကျိုးသက်ရောက်မှုဗဏ္ဍာငွေသုံးစွဲမှုဆိုင်ရာဝိဝါဒကွဲပြားစရာရှိတဲ့အခြေအနေတွေပေါ်မှာဝေဖန်သုံးသပ်တာတွေမေးခွန်းထုတ်တာတွေလည်းရှိနေပါတယ်။အဲ့ဒီအထက်ထဲမှာရန်ကုန်မြို့မှာအကောင့်ထဲပေါ်စောက်လုံနေတဲ့စီမံကိန်းအချို့လည်းပါဝင်ပါတယ်။မြန်မာနိုင်ငံမှာအရေးပါတဲ့2015ရွေးကောက်ပွဲအလွန်အစိုးရတက်မပေါ်ပေါက်မီကာလအတွင်းမှာလက်ရှိအစိုးရလက်ထက်နောက်ဆုံးဖြစ်တဲ့လွှတ်တော်အစည်းအဝေးတွေပြန်လည်ကျင်းပနေပြီဖြစ်တဲ့စီမံကိန်းအချို့နဲ့ပတ်သက်ပြီးတော့ဆွေးနွေးမှုတွေထုတ်ပြန်မှုမေးမြန်းမှုတွေဆက်လက်ပြုလုပ်နေကြပါတယ်။နိုဝင်ဘာ30ရက်ကစတင်ကျင်းပခဲ့တဲ့ရန်ကုန်တိုင်းဒေသကြီးလွှတ်တော်အစည်းအဝေးမှာ2014-2015ဘဏ္ဍာနှစ်လုပ်ငန်းဆောင်ရွက်မှုဆိုင်ရာစရင်စစ်ချုပ်အစီရင်ခံစာတရက်ထပ်ပေါ်လာပါတယ်။ရန်ကုန်တိုင်းဒေသကြီးလွှတ်တော် S2 COA 3မြင်းဆောင်2015မှာတင်ပြထားတာလည်းဖြစ်ပါတယ်။အဲ့ဒီအစီရင်ခံစာမှာရွှေတောင်ကုမ္ပဏီကတာဝန်ယူစောက်လုပ်ခဲ့တဲ့လှဲဒန်းဂုံးကြော်တရားတိစောက်ချင်းလုပ်ငန်းတွေ၊လမ်းချဲ့ချင်းလုပ်ငန်း၊တရားတိစောက်ချင်းနဲ့ထပ်တိုးလုပ်ငန်းတွေ၊စံနှုန်းဒေသဈေးနှုန်းထက်ပိုမှုတုံးခြင်း၊ရောင်းနှဲဆောင်ရွက်ထားခြင်း၊တက်ချက်မှုမှာယုံခြင်း၊ခံမှန်းခြေစရင်ထက်ပိုမှုဝယ်ယူခြင်းတို့ကြောင့်လည်းပိုမှုပေးချင်ွေကျက်93.38တန်းဖြစ်ပေါ်ခဲ့ကြောင်းကံတော်ကြီးအတွင်းမှာရှိတဲ့ကရဝိတ်ဥယျာဉ်ကဘာမြို့စင်ကျုံအပါဝင်မြေဧက25ဧကအားတဲ့ဈေးကဘာကုမ္ပဏီတို့ကိုငှားရမ်းရပါတနှစ်မှာတဲ့ကျက်300တာရရှိတဲ့အတွက်ကြောင့်မလို့တဲ့နိုင်ငံတော်အတွက်နစ်နာနေတဲ့စတဲ့အချက်တွေလည်းပါဝင်နေပါတယ်ဒါအပြင်နဲ့နေပြည်တော်မှာကျင်းပတဲ့ပြည်တော်စုလွှတ်တော်အစည်းအဝေးမှာလည်းတဲ့2015-2016ဘဏ္ဍာနှစ်ပြည်တော်စုရဲ့နောက်ထပ်ဘဏ္ဍာငွေခွဲဝေသုံးစွဲရေးဥပဒေချမ်းနဲ့ပတ်သက်ပြီးတော့ဆွေးနွေးခဲ့ကြပါတယ်အဲ့ဒီဆွေးနွေးမှုဆိုင်ရာမှာနိုင်ငံရဲ့ငွေရေးကြေးရေးနဲ့စီးပွားရေးတည်ငြိမ်မှုနယ်ပါးနေခြင်းဖြစ်တဲ့အတွက်ကြောင့်လည်းပြည်တော်စုအဆင့်ဌာနအဖွဲ့အစည်းတွေအတွက်နောက်ထပ်အသုံးစရိတ်လုံငွေကျပ်2464ဘီလီယံကိုလည်းလွယ်လင်းတကူခွင့်မပြုတင်ကြောင်းလွှတ်တော်ကိုယ်စားလှယ်တွေကဆွေးနွေးခဲ့ကြပါတယ်။တိုးပါ၍မြို့တော်ပင်ဖြစ်စေမှန်ကန်တဲ့ပြောင်းလဲမှုဖော်ဆောင်ရတော့မယ့်ဖြစ်ရတဲ့နောက်နောက်တွင်နဲ့အများအတွက်အကျိုးမရှိတဲ့နိုင်ငံနဲ့နာနိုင်တဲ့ဇီဒီဘန်းစီမံကိန်းတွေမရှိတဲ့မှာကြောင်း The Daily 11သတင်းစာကရေးသားအပ်ပါတယ်ဆိုပြီးတော့ဖော်ပြထားတာပါဒါကတော့ဒီအဒီရအပေါ်ကတော့ကျွန်တော်တို့ဒီအစိုးရရဲ့နိုင်ငံအသုံးစရိတ်တွေလုပ်တဲ့အခါမှာဝန်ကြီးဌာနတွေရဲ့လက်ပေးလက်ယူလက်စားမှုတွေရှိနေတဲ့ဥစ္စာတွေကအခုအခါမှာမရှိတဲ့တော့ဘူးဆိုတဲ့ဥစ္စာကိုသတင်းအဒီရကပြီးတော့ထောက်ပြထားတာပါခင်ဗျဟုတ်ကဲ့ပါရှင့်အဲကျွန်မကသတင်းထဲမှာရွေးချယ်ထားတာဆိုရင် The Voice မှာပါတဲ့သတင်းလေးပါပဲ။တာရီကျောင်းသားရုံးထုတ်တဲ့ဖမ်းဆီးခံရသောကျောင်းသား12ဦးကျန်းမာရေးချွေယူမှုကြောင့်ဆေးရုံတင်ဆိုတဲ့သတင်းလေးပါပဲ
အမျိုးသားပညာရေးဥပဒေပြင်ဆင်ပေးရန်နဲ့ဆန္ဒပြမှုကြောင့်ထိန်းသိမ်းခံထားရသူများကိုဒီဇင်ဘာလ၁ရက်နေ့တာယာရီရုံးချင်းတွင်ကျောင်းသားများနှင့်ဝန်ရံပြည်သူများထဲမှအချို့သည်တဲ့ကျမရေးချွေးင်းလာသဖြင့်တာယာရီခရိုင်တို့တင်ပို့လိုက်ရကြောင်းကျောင်းသားကောင်းဆောင်ကိုမင်းသွေးတစ်ကပြောကြားသည်တဲ့တာယာရီထောင်တွင်နဲ့ဆရာဝန်ကကုသပေးတော်လဲစေဝါများချင်းနေကြောင်းပြင်ပစေယုံများတို့ယခုကဲ့သို့ပို့ဆောင်ရခြင်းဖြစ်ကြောင်းကျောင်းသားများ၏ကျန်းမာရေးမှာတဲ့တနေ့ထက်တနေ့ဆိုးဝါးလာခြင်းကြောင့်တီဘီရောဂါဖြစ်ခြင်းအာယုန်ကြောဆိုင်ရာရောဂါများဖြစ်ခြင်းအစာအိမ်ရောင်ရောဂါများဖြစ်ခြင်းနဲ့လက်ပရန်းတွေအကြမ်းဖက်ဖြိုခွင်းရသဖြင့်ရိုက်နှက်ခံထားရသောဒဏ်ရာများဖြစ်ပေါ်ခြင်းတို့ကြောင့်တာယာဝတီစေယုံတို့ပို့ဆောင်ရခြင်းဖြစ်ကြောင်းကိုမင်းသေးတစ်ကထပ်လောင်းပြောကြားခဲ့သည်တဲ့ယခုတဲ့ကျွန်တော်အဆုတ်ရောဂါဖြစ်နေတယ်တဲ့ထောင်တွင်းကျန်းမာရေးဆေးစစ်ဖို့တောင်းဆိုခဲ့တယ်ခုတော့အဲ့နဲ့ထွင်းရမှာပစိန်နဲ့ပေါက်ရတယ်လို့ဖြစ်နေတယ်ဟုတာယာဝတီခရိုင်ရှေးယုံတွင်စေကူတောက်မှုခံနေရသည့်ကျောင်းသားကောင်းဆောင်ကိုမင်းမင်းစော်ကဆိုသည်တဲ့ကျောင်းသားများအမှုကတဲ့ကိုလာကြာနေပြီးတဲ့ရဲမှုဖုံးမြက်ပါဝင်တဲ့တရေလူပြတက်တေ43ဦးအနက်ကရဲမှုဖုံးမြက်တဦးတည်းကိုစစ်ဆေးနေတာမပြီးသေးပါဘူးတဲ့လက်ပရန်ကျောင်းသားအကြမ်းဖက်မှုကိုတဲ့မူလကလေးကအမှုပြက်ပြဲနေတယ်တဲ့အကိုတိုင်းဒေသကြီးတရားရုံးကိုတင်ထားပေမဲ့ပယ်ချခံရတယ်လက်ရှိကျောင်းသားများအမှုကိုဆက်လက်လျှောက်ထားခြင်းမပြုတော့ဘဲဥပဒေကြောင်းအရသာတာယာဝတီခရိုင်မြို့နယ်တရားရုံးမှာရင်ဆိုင်ဖြေရှင်းသွားမယ်ဟုကျောင်းသားအမှုကိုလိုက်ပါဆောင်ရွက်နေသည့်တရားရုံးချုပ်ရှိနေဦးထေကဆိုသည်တဲ့မြို့သားပညာရေးဥပဒေပြင်ဆင်ပေးရန်ဆန္ဒပြမှုတွင်ကျောင်းသားများ၏အမှုကိုနောက်ထပ်ရုံးချင်းအဖြစ်ဒီဇင်ဘာလ10ရက်နေ့သို့ပြန်လည်ချိန်ဆခဲ့ပြီးလက်ရှိတာယာဝတီကျင်းထောင်တွင်ကျောင်းသားများနှင့်ဝန်ရံပြည်သူ42ဦးကျောင်းသူ6ဦးဖမ်းဆီးကားတဲ့ပြစ်မှုဆိုင်ရာဥပဒေပုံမှန်143 145 149 332 505ခါတို့ဖြင့်တရားစွဲဆိုထားသည်တဲ့ဒါကတော့အခုလက်ရှိတာယာဝတီထောင်မှာပေါ့နော်ကြေကျခံရတဲ့ကျောင်းသား12ဦးကဒီယောဂအခြေအနေကြောင့်ဈေးရုံတို့ပို့ဆောင်ထားဆိုတာနဲ့ပတ်သက်ပြီးဒါရည်သားဖော်ပြထားပါရှင့်ကိုတရားရုံးကဆင့်နေတာလည်းအခုထိတက်ရောက်ပဲရှိပါသေးတယ်ဟုတ်ကဲ့40ကျော်ဆိုရင်တော့ဘယ်နှစ်နှစ်လောက်ကြာမလဲတော့မသိသေးပါဘူးကြဟုတ်ကဲ့ဟုတ်ကျွန်တော်ကတော့အခုနောက်ထပ်ဒီ daily level သတင်းစာမှာပဲနောက်ထပ်သတင်းတစ်ပုတ်ကိုကျွန်တော်ထပ်ပြီးတော့ရွေးချယ်ပေးထားပါတယ်သတင်းကတော့ကျွန်တော်တို့ဒီစက်လိတ်ကုမ္ပဏီများကတဲ့ဆင်းရဲသောနိုင်ငံများကိုပြစ်မှတ်ထား၍ဈေးကွက်ချက်ထွေလာနေတယ်ဒီသတင်းမှာဖော်ပြထားတာကတော့ချမ်းသာတဲ့နိုင်ငံတွေတဲ့ဆက်လိတ်ရောင်းချမှုကြာဆင်းခြင်းနဲ့ကြုံတွေ့နေရစေမှာဆက်လိတ်ဈေးကွက်မြင့်တင်မှုနဲ့ပတ်သက်ပြီးတော့စီးမင်းစည်းကမ်းအားနည်းနေတဲ့ဆင်းရဲတဲ့နိုင်ငံတွေကိုပြစ်မှတ်ထားပြီးတော့ဆက်လိတ်ကုမ္ပဏီတွေကဈေးကွက်မြင့်တင်လာနေကြောင်းနဲ့ဒီဇင်ဘာ၁ရက်နေ့မှာထုတ်ပြန်ခဲ့တဲ့လေးလာမှုတစ်ခုကနေပြီးတော့ဖော်ပြထားတာပါတဲ့အဲ့ဒီလေးလာမှုဖော်ပြထားတာကတော့နိုင်ငံပေါင်း16နိုင်ငံမှာရှိနေတဲ့နေရာပေါင်း462နေရာမှာဆက်လိတ်ဈေးကွက်မြင့်တင်မှုကိုလည်းလေးလာထားတဲ့အဲ့ဒီအဖွဲ့ရဲ့ကမ္ဘာ့ကျန်းမာရေးအဖွဲ့WHO ကထုတ်ဝေတဲ့သတင်းလောင်မှာလည်းဖော်ပြထားပါတယ်။ဆက်လက်ဈေးကွက်မြင့်တင်မှုကိုတဲ့ပိတ်ပင်မှုအပါအဝင်ဆက်လက်ထိန်းချုပ်ရေးကမ္ဘာလုံးဆိုင်ရာသဘောတူညီချက်စတင်အသက်ဝင်ခဲ့တဲ့2005ခုနှစ်နောက်ပိုင်းဆက်လက်ဈေးကွက်မြင့်တင်မှုဆိုင်ရာအချက်အလက်တွေကိုစုဆောင်းပြီးတော့ရင်းလေးလာချက်ကိုတဲ့ပြုလုပ်ခဲ့တာလည်းဖြစ်ပါတယ်။ဝင်ငွေမြင့်မားတဲ့နိုင်ငံတွေဆက်လက်ရောင်းချမှုကြာဆင်းနေခြင်းကြောင့်လည်းဆက်လက်ကုမ္ပဏီတွေကအကျိုးအမြတ်ရရှိရန်အတွက်ဝင်ငွေနည်းတဲ့နိုင်ငံတွေကိုတဲ့ဆက်လက်ဆွေလန်တော့လူငယ်ဆက်လက်တောက်သူများကိုတဲ့မိခုနေရကြောင်းအဲ့ဒီလေးလာချက်မှာဖော်ပြထားတယ်ဆိုပြီးတော့ဒီညွှန်ကြားရေးမှုပေါ့နော်အန်နာဂီမိုရီကပြောကြားတယ်ဆိုပြီးတော့ဖော်ပြထားပါတယ်ဗျဆက်ပြီးတော့ဒီမှာဖော်ပြထားတာကအခုတွေ့ရှိမှုတွေအားတဲ့နှစ်ပေါင်းများစွာအတွင်းနဲ့ကလည်းလူ12,000ကိုတဲ့ပြီးခဲ့တဲ့6လအတွင်းမှာတဲ့မီတီမီဒီယာ၌မဆိုးတဲ့ဆက်လက်ကြော်ညာတွေကိုတွေ့ရှိခဲ့ခြင်းရှိမရှိလူတွေမေးမြန်းမှုများမှဒစိမ့်တစ်ပိုင်းကိုတဲ့အခြေခံထားတာလည်းဖြစ်ပါတယ်အိန္ဒိယပါကစ္စတန်ဇင်ဘာဝေကဲ့သို့တဲ့ဝင်ဝင်နေနိုင်ငံတွေကဆက်လက်ကြော်ညာများကိုတွေ့ရှိရမှုတည်တဲ့ကနေဒါဆွီဒင် UAE ကဲ့သို့ဝင်ဝင်မြင့်နေတဲ့နိုင်ငံတွေမှာတွေ့ရှိမှုထက်82%တစပိုများကြောင်းတဲ့သုတေသနပညာရှင်တွေကတွေ့ရှိခဲ့ပါတယ်ဆင်းရဲတဲ့နိုင်ငံတွေမှာလည်းဆက်လက်များကိုတဲ့အလွယ်တကူဝယ်ယူရရှိနိုင်ပြီးတော့ဆက်လက်တွေရောင်းချတဲ့အဆိုင်အရေအတွက်ကတဲ့ချမ်းသာတဲ့နိုင်ငံတွေနဲ့နှိုင်းယှဉ်မယ်ဆိုရင်နှစ်ဆကွဲကျော်ပိုမှုများပြားနေတယ်ဆိုပြီးတော့အဲ့အစီအစဉ်ခန်းစားမှာဖော်ပြထားပါတယ်2005ခုနှစ်မှာရရှိခဲ့တဲ့စလိတ်ထိန်းချုပ်ရေးသဘောတူညီချက်ကိုတဲ့ခွင့်မျိုးစဲနိုင်ငံတွေမှာပုံမူတက်ရောက်မှုရှိအောင်လှုပ်ဆောင်ရဲတဲ့အဲ့ဒီအစီရင်ခံစာကတိုက်တွန်းထားပါတယ်ဆိုပြီးတော့ဒီသတင်းစာမှာတော့ဖော်ပြထားတယ်ပဲ။ဟုတ်ကဲ့ပါ။အမတော့နောက်ထပ်ပါသတင်းတွေမှာဖတ်ပြဖို့များထည့်ယူထားရတယ်ရှိတယ်ဗျ။ဟုတ်ကဲ့ကျွန်မနောက်ထပ်ယူရှိထားတဲ့သတင်းတွေကလည်း The Voice မှာပါတဲ့သတင်းတွေပါပဲ။ဟုတ်ကဲ့ဗျ။မန္တလေးမြို့တော်တွင်တဲ့ကျန်းမာရေးနဲ့မညီညွတ်သည့်ရေတန့်လုပ်ငန်း12ခုကိုယာယီရပ်ဆိုင်းဆိုတဲ့သတင်းလေးပါပဲ။မန္တလေးမြို့တော်ဈေးကွက်အတွင်းနဲ့ရောင်းချနေသည့်ရေတန့်တစိမ့်များကိုတဲ့စစ်ဆေးလျက်ရှိရာကျန်းမာရေးနှင့်မညီညွတ်သည့်ရေတန့်လုပ်ငန်း12ခုကိုယာယီရပ်ဆိုင်းထားပြီးရင်းအနှက်လုပ်ငန်း3ခုမှာလုပ်ငန်းလိုင်စင်မရှိဘဲဆောင်ရွက်နေသဖြင့်15,000ဒဏ်ရိုက်ရေးယူထားကြောင်း
မျိုးတော်စီပင်တာယာရေးကော်မတီတန်ရှင်းဌာနဌာနခွဲမှုဦးစိုးတအောင်ကပြောကြသည်တဲ့အဆိုပါရေးသန်းလုပ်ငန်းများမှာတဲ့ကျန်းမာရေးနှင့်အညီထုတ်လုပ်ရန်လိုအပ်နေသည့်သဖြင့်အစားအသောက်နှင့်ဆေးဝါးကုကေညွှန်ကြားရေးမှူးဌာန FDA ထောက်ခံချက်မရရှိသေးခြင်းဖြစ်ကလုပ်ငန်းယာယီရဆိုင်ရန်နိုဝင်ဘာလ30ရက်နေ့ကရင်းရေးသန်းလုပ်ငန်းများကိုစာပို့ထားပြီးကြောင်း၎င်းကထပ်လောင်းပြောကြသည်တဲ့FDA ကတဲ့အကြောင်းကြားတာ17ဆိုင်နဲ့တဆိုင်ကလုပ်ငန်းလိုင်စင်လျှောက်ထားတုံးကိုတဲ့ရေတန့်ထုတ်ရောင်းနေလို့အရေးယူထားတယ်ဟု၎င်းကထပ်မံဆိုသည်တဲ့ရေတန့်ဈေးကွက်အတွင်းနဲ့အရေးသွေးမမီသည့်ရေတန့်များဈေးနှုန်းတက်တာစွာရောင်းချနေမှုကြောင့်ရေတန့်ဈေးကွက်လူခံရတော့လဲအရေးသွေးမီသည့်ရေတန့်များကိုသာစားသုံးသူများပြန်လဲရွေးချယ်လာကြကြတဲ့အရေးသွေးမမီသည့်ရေတန့်များကြောင့်ရေတန့်အမည်ထိခိုက်မိအနေအထားရှိကြောင်းမဟာအောင်မြေမြို့နယ်ရေတနာဘုံရေတန့်ကိုစလေဦးကျော်ကျော်မောင်ကပြောကြသည်တဲ့ရေတန့်တွေမကောင်းမှုပြောကြတော့တဲ့အရင်ကကောင်းခဲ့တဲ့ရေတန့်တွေမကောင်းမှုဖြစ်နေတယ်ဟု၎င်းကဆိုပါတယ်တဲ့ကျမ်းမာရေးထောက်ခံချက်ရရှိထားသည့်ရေတန့်ဆက်ယုံများကိုလေးလတစ်ချိန်အရေးသွေးစစ်ဆေးနေသည့်အပြင်ဈေးကွက်အတွင်းသို့လိုင်စင်မရှိဘဲရောင်းချနေသည့်ရေတန့်တစ်စိတ်များဝယ်ကဓာခွဲခွဲများစစ်ဆေးကြောင်း FDA တာဝန်ရှိသူထံမှသိရသည်တဲ့ရင်အပြင်နဲ့ရေတန့်ဘူးများကိုဝဲယူရာတွင်နဲ့ဘူးအလေတစ်စိတ်ဘူးအဖုံးနဲ့ပိတ်ထားသည့်တစ်စိတ်ရေဘူးပိုက်ကောင်းများပိတ်ထားသည့်တစ်စိတ်တူညီရန်လိုအပ်သည့်အပြင်နဲ့ထုတ်လုပ်ခွင့်တစ်စိတ်ရှိမှသာလျှင်ဝဲယူတောက်သုံးသင့်ကြောင်းနဲ့အဆိုပါရှိသူများထံမှအကြံပြုပြောကြားသည်တဲ့ဒါတော့မန္တလေးမြို့နယ်မှာပေါ့နော်ရေတန့်ဟိုကျမကြီးနဲ့မြင်ညွတ်တဲ့ရေတန့်12ခုကိုဒါလောလောဆယ်ရက်ဆိုင်ထားတယ်ဆိုတာနဲ့ပတ်သက်ပြီးတော့ဒါရေတန့်ဖော်ပြထားပါပါရှင်ဟုတ်ကဲ့ပါဗျကျွန်တော်ကတော့ဒီအစီအစဉ်ရဲ့နောက်ဆုံးစီစဉ်ဖြစ်တဲ့ကာတုန်တစ်ပုဒ်ကိုကျွန်တော်ရွေးချယ်ပေးထားပါတယ်ဒီကာတုန်ကတော့ဆန်တော်ချိန်နေ့စဉ်သတင်းစာမှာဖော်ပြထားတဲ့ကာတုန်လေးတစ်ပုဒ်ပါခင်ဗျဒီကာတုန်ဆရာပေါ်လွင်ကျော်ရဲ့လက်ရာလေးတစ်ပုဒ်ပါဗျဒီမှာခေါင်းပေါင်းနဲ့လူတစ်ယောက်ကလမ်းလျှောက်ပြီးတော့လာတယ်ဒီမှာရတသားတစ်ယောက်လိုထင်တာပဲဗျအဲ့ဒီလူတစ်ယောက်နဲ့လမ်းမှာတွေ့တယ်အဲ့ဒီအချိန်မှာရတသားတစ်ယောက်ကဘာပြောလဲဆိုတော့လာလမ်းဖြောင်းတယ်လို့တဲ့သွားလမ်းလဲဖြောင်းစေခြင်းရင်တဲ့မကွေ့မကောက်မသွားနဲ့တဲ့တဲ့မှန်မှန်သွားဖို့ဆိုပြီးတော့ပြောလိုက်တယ်ဒါတော့ကတော့ဆရာကတော့ကျွန်တော်ယူဆတာပေါ့နော်ဒီလက်ရှိရွေးကောက်ပွဲပြီးတော့တဲ့အချိန်မှာအာနာယပါတီအနေနဲ့အရင်အာနာယပါတီအနေနဲ့အခုရွေးကောက်ပွဲမှာရှုံးနေတော့တဲ့အတွက်ကြောင့်မလို့ရှုံးသွားပြီဆိုရင်နောက်တက်လာတဲ့အစိုးရကိုလွယ်လွယ်တကူနဲ့ပေါ့နော်အာနာလွှဲပြောင်းမှုတွေလုပ်ပေးဖို့အတွက်ကိုထောက်ပြထားတဲ့ကာတုန်လို့ကျွန်တော်ကတော့ယူဆပါတယ်ခင်ဗျဒီကာတုန်လေးနဲ့ပဲအတူဒီသမလာ2ရက်နေမှာထွက်ရှိလာတဲ့သတင်းစာတွေ channel တွေကစိတ်ဝင်စားစရာသတင်းတွေကိုတင်ဆက်ပေးနေတဲ့အစီအစဉ်ပြီးဆုံးပါပြီခင်ဗျဒီအစီအစဉ်ကိုကြည့်ရှုနေတဲ့အတွက်ကျေးဇူးအထူးတင်ပါတယ်ခင်ဗျ